မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်ဤနာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှာကြိုဆိုပါရရှင်တမန်ဦးဆုံးဖျားခင်ရဲ့ခြေတော်ကိုချီးမွမ်းပါတယ်စစ်တော်မူခြင်းကိုခံတော်ရွှေဆိုတဲ့ကောင်းခြင်းနဲ့ယောဘအခန်းကြီး23အငယ်10ကိုဆင်ခြင်သွားခြင်းပါတယ်သို့တော်လည်းငါသွားရာလမ်းကိုတည်တော်မူ၏စစ်တော်မူခြင်းကိုခံပြီးမှရွှေကဲ့သို့ငါပေါ်လိမ့်မည်ကျွန်တော်တို့ယုံကြည်သူတွေတော်တော်များများအခုအချိန်ကာလမှာပြဿနာအခက်အခဲအမျိုးမျိုးကြောင့်အနာဂတ်ပျောက်တယ်လို့ခံစားနေရပါတယ်ဘဝအတ္တဓမ္မမိုက်နေပြီးတော့မှအခက်အခဲမျိုးစုံကိုရင်ဆိုင်နေရတဲ့အတွက်လည်းဘုရားသခင်ကူမဖို့မျှော်ကြည့်တဲ့အခါမှာဘုရားသခင်ကပျောက်နေတယ်လို့ခံစားနေရပါတယ်ဘုရားသခင်ဘာလုပ်နေတယ်လဲဆိုတာကိုအပြေရှာမရတဲ့အတွက်လဲအသက်တာရှောက်လန်းဖို့ခြေလန်းလေးတလန်းကိုတောင်မှရှောက်ဖို့ခွန်အားမရှိသလိုခံစားနေရပါတယ်ဒီလိုအချိန်မျိုးမှာကျွန်တော်တို့အနေနဲ့ဘုရားသခင်ရဲ့လမ်းညွှန်နေတဲ့လက်တော်ကိုမမြင်ရတဲ့တိုင်ဘုရားသခင်ကိုယုံကြည်နေဖို့ပဲဖြစ်တယ်ကျွန်တော်တို့အသက်တာဘုရားသခင်ကိုယုံကြည်ခြင်းလမ်းအတွက်ယောဘပြောတဲ့စကားအားဖြင့်ဆင်ခြင်ပြီးတော့မှခွန်အားယူဖို့ပဲဖြစ်ပါတယ်ယောဘဟာအခက်အခဲမျိုးစုံကိုခံစားနေရတဲ့အချိန်မှာယောဘအခန်းကြီး23အငယ်8ကနေ9ကိုကြည့်မယ်ဆိုရင်သူ့ရဲ့ရှေ့ကိုတက်မယ်ဆိုရင်ဘုရားသခင်ရှိမနေတဲ့အကြောင်းနောက်ကိုလည်းဆုတ်မယ်ဆိုရင်ကိုတော်ကိုမရိပ်မိတဲ့အကြောင်းလက်ဝဲဘက်ကိုသွားမယ်ဆိုရင်လည်းကိုတော်ကိုမဖူးတွေ့ရတဲ့အကြောင်းလက်ရဘက်မှာပုန်းရှောင်နေတဲ့အတွက်လည်းကိုတော်ကိုမမြင်ရတယ်လို့သူခံစားနေကြရပါလေဒီလိုခံစားနေရပြီမဲ့လေဘုရားသခင်အပေါ်မှာယုံကြည်ကူးစားမှုကတော့ရင်းရိုင်လို့မသွားပါဘူးဘုရားသခင်ကိုရှာမတွေ့နိုင်ပြီမဲ့လေသူ့သွားရမယ့်လမ်းကိုဘုရားသခင်တည်နေတော်မူတယ်သူ့ကိုစုံစမ်းတဲ့အခါမှာစစ်တော်မူတဲ့အခါမှာရွှေကဲ့သို့ပေါ်လာမယ်လို့ယုံကြည်ထားပါတယ်ယောဘကဘုရားသခင်ရဲ့လက်တော်ကိုခြေရာခံလို့မရတဲ့တိုင်ဘုရားသခင်သူ့အပေါ်မှာရှိနေတဲ့နှလုံးသားကိုယုံကြည်ခဲ့ပါတယ်ခိုင်မာတဲ့ယုံကြည်ခြင်းကြောင့်သူ့ရဲ့ဝိညာဉ်ရာလန်ခိကိုသူသိနေခဲ့တယ်။သူ့ရဲ့နာကျင်စရာအတွေ့အကြုံကိုသွားရလန်အဖြစ်ဖော်ပြခဲ့ပါတယ်။ယောဘရဲ့ဝိညာဉ်ရာခီးလန်းဟာမောင်မိုက်တဲ့ဂျိုင်ဝမ်တစ်ခုထဲမှာရှောင်နေရပေမဲ့လည်းဒါဟာအဆုံးမဟုတ်ဘူးဆိုတာကိုသူသိနေပါတယ်။လမ်းကြောင်းကိုနားမလည်နိုင်ပေမဲ့ဥတီယာမဲ့တယ်လို့ဖြစ်နေပေမဲ့လည်းယောဘကဒီခီးဟာသူ့တယောက်တည်းမဟုတ်ဘူးဆိုတာယုံကြည်ခဲ့တယ်။ဒါကြောင့်သူသွားရမယ့်လမ်းကိုသူသိနေတယ်လို့ဆိုခဲ့ခြင်းသာဖြစ်တယ်။ယောဘကဘုရားသခင်ရှိတဲ့အရက်ကိုမသိနိုင်ပေမဲ့လည်းယောဘဘယ်မှာရှိနေမှန်းဘုရားသခင်သိပါတယ်။ဒါအပြင်ဘုရားသခင်ကသူသွားရမယ့်လမ်းကိုစောင့်ကြည့်နေတဲ့အကြောင်းသူခံစားရပါတယ်။ကျွန်တော်တို့အတွင်ဒုက္ခအခက်အခဲပြဿနာခရီးလမ်းမှာလည်းပဲသခင်ယေရှုခရစ်တော်နောက်ကိုလိုက်ခြင်းအားဖြင့်ဘုရားသခင်ကစောင့်ကြည့်နေပါလိမ့်မယ်။ယောဘသူခံစားနေရတဲ့ဆင်းရဲဒုက္ခတွေကိုဝိညာဉ်ရာစစ်ဆေးခံနေရတဲ့စစ်ဆေးမှုအဖြစ်သူနားလည်နေခဲ့တယ်။သူကစစ်တော်မူခြင်းကိုခံပြီးတဲ့အခါရွှေလို့ပေါ်လိမ့်မယ်ဆိုတာကိုယုံကြည်ခဲ့ပါတယ်။ရွှေလို့ထင်ရတဲ့အရာဝတ္ထုတစ်ခုရွှေစစ်မစစ်မိတဲ့ကိုပြစ်ချပြီးတဲ့နောက်ထုတ်ယူလိုက်တဲ့အခါရွှေစစ်မှန်တဲ့အကြောင်းသိနိုင်တယ်လို့ပဲဘုရားသခင်ကိုယုံကြည်ခြင်းစစ်မှန်မှုကိုလည်းပြဿနာအခက်အခဲတွေနဲ့စစ်ဆေးခံပြီးမှစမန်တဲ့ယုံကြည်ခြင်းထွက်ပေါ်လာနိုင်တာဖြစ်တယ်။ဒါကြောင့်ဘုရားသခင်ကယောဘကိုဆင်းရဲဒုက္ခမိဖို့အထဲမှာထားဖို့စာတန်ကိုအကန့်အသတ်နဲ့ခွင့်ပြုခဲ့ခြင်းသာဖြစ်တယ်။ဒါပေမဲ့ဒီစံသက်မှုကထာဝရစံသက်နေတဲ့အရာတော့မဟုတ်ပါဘူး။ဘုရားသခင်ကစစ်ဆေးမှုအတိုင်းအတာတစ်ခုအထိသာစစ်ဆေးနေခြင်းသာဖြစ်တယ်။ယောဘကိုမဖြက်စီးပဲနဲ့တန်ရှင်းစေဖို့အတွက်ဝိညာဉ်ရာစစ်ဆေးမှုပုံစံပဲဖြစ်တယ်။စစ်ဆေးပြီးတဲ့အခါမှာရွှေလူပေါ်ထွက်လာမှာဖြစ်တယ်။ကျွန်တော်ဘောဝါမှာလည်းပဲသွားနေရတဲ့လမ်းလုံနေရတဲ့အလုပ်ကိုနားမလည်နိုင်ပေမဲ့လည်းဘုရားသခင်ကိုယုံကြည်ကိုးစားမယ်ဆိုရင်တနေ့မှာရွှေလူပဲပေါ်လာမှာဖြစ်တယ်။ဆိုတော့ဒုက္ခပြတနာစစ်ဆေးမှုတွေကြားထဲမှာဘုရားသခင်ကကျွန်တော်ရဲ့ဘဝပုံစံကိုစီမံပေးတဲ့အကြောင်းယောဘလိုယုံကြည်စိတ်ချထားဖို့ဖြစ်တယ်။ယေရမိအခန်းကြီး1အငယ်5မှာယေရမိစီကိုဘုရားသခင်ရဲ့နှုတ်ကပတ်တော်ရောက်လာပြီးတော့ပြောတယ်လို့မျိုးပဲကျွန်တော်မမွေးလာခင်ကျွန်တော်တို့အမေရဲ့ဝမ်းထဲမှာကျွန်တော်အသက်တာအတွေ့ဘုရားသခင်ကအားလုံးသိနေတဲ့အကြောင်းနားလည်ဖို့ဖြစ်တယ်ကျွန်တ
ျွန်တော်တို့တွေ့ကြုံနေရတဲ့အရာအမျိုးမျိုးအားဖြင့်ယောမအခန်းကြီး၈အငယ်၂၈ကနေ၂၉မှာဆိုထားတဲ့အတိုင်းပဲသခင်ယေရှုခရစ်တော်နဲ့တရဟန်တူပုံသွင်းနေတဲ့အကြောင်းနားလည်ထားဖို့သာဖြစ်တယ်။နောက်တစ်ခုနားလည်ဖို့ကကျွန်တော်အသက်တာရဲ့အသေးစိတ်အထိဘုရားသခင်ငါကြီးကြပ်ပြီးနေတဲ့အကြောင်းကျွန်တော်တို့ရဲ့အတိတ်ကဘုရားသခင်လှုပ်ပေးခဲ့တာတို့ကိုပြန်သတိရဆင်ခြင်အောင်မိနေဖို့ဖြစ်တယ်။နောက်တစ်ခုကအီမာနွေလဘုရားဟာကျွန်တော်နဲ့အတူရှိနေကြောင်းဆင်ခြင်အောင်မိနေဖို့ဖြစ်တယ်။ကျွန်တော်နဲ့အတူရှိနေကြောင်းအတူသွားပြီးတော့အနာဂတ်အတွက်ပြင်ဆင်ပေးနေကြောင်းစစ်ချနေဖို့ဖြစ်တယ်။ရှင်ပေါလုကတော့ကောရိန္သုဩဝါဒစာဒုတိယဆောင်အခန်းကြီး၄အငယ်၁၇မှာမျက်မှောက်မှာထင်ရှားတဲ့အရာတွေဟာခဏတာတာတည်မဲ့အကြောင်းနားလည်ပြီးတော့မထင်ရှားတဲ့ဘုရားသခင်ပြင်ဆင်နေတဲ့အနာဂတ်ကအစဉ်အမြဲတည်မယ်ဆိုတာကိုယုံကြည်ထားပြီးတော့အခုခဏခံနေရတဲ့ပေါ်ပါတဲ့ဆင်းရဲဒုက္ခကလာမယ့်အနာဂတ်တွင်အတိုင်းထက်အလွန်ကြီးမြတ်တဲ့နေဆာထာဝရဘုံအတီအတွက်သာဖြစ်တဲ့အကြောင်းနှုတ်ကပတ်တော်ဂရိတော်ကိုတိမတ်ထားခြင်းတွေနဲ့အတူအခုစံသက်စစ်ဆေးမှုတွေဟာအချိန်တန်တဲ့အခါမှာရွှေလိုပဲပေါ်လာဖို့စစ်တော်မူခြင်းကိုခံတဲ့ရွှေဖြစ်လာမယ့်အကြောင်းဂျာနာစင်ချင်ကဲ့သို့အားလုံးအပေါ်မှာဘုရားသခင်ကအသက်တပံကောင်းချီးပေးနေပါစေ။အာမင်။ဤခေါ်တဲ့နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်လိုးစွာအပ်ပါသည်။